ာကျေလို့ကြပါစေ။အားလုံးအတွေ့အကြုံကြောက်နေတဲ့လူမှုဒုက္ခအပေါင်းကလည်းပဲလွတ်မြောက်နိုင်ကြပါစေ။ကျွန်တော်ဒီစကားပြောရတာကအခြားကြောင့်မဟုတ်ပါဘူး။ကျွန်တော်တို့အဖွဲ့ချုပ်ဟာအသည့်တဲ့အတိုင်းပဲစတင်ပြီးတော့ဒီတော်လာကတည်းကဆိုကြမောမောလမ်းကြောလမ်းမွေးကိုဆောက်ပြရမှာမဟုတ်ပါဘူး။အမနာမကျန်တာခက်ထန်တဲ့အပိပေတာစီအနောက်ဘွဲ့အန္တရာယ်ကောင်းကြောင့်များစွာနဲ့အောက်ခြေအဖွဲ့ဝင်များကအစအဖွဲ့မှအထက်ကြီးကလေးတွေပုဂ္ဂိုလ်အားလုံးအထီဟာဖြစ်ရင်အမနာမစိတ်ချင်းချင်းကိုယ်ချင်းချင်းနဲ့လုံမခဲ့ကြတာပါ။ဒီလိုလုံမခဲ့တဲ့ဒါသောကကြဘာရာအားလုံးတွေဟာပြည်သူလူထုတွေထဲမှာအများကြီးကဲအောင်နေတဲ့လွတ်လပ်မှုပြန်ရရမယ်ဒီမောကရေစီပြန်ရရမယ်လူ့ခွင့်ရေးပြန်ရရမယ်တန်တော်ဒီလိုညီညွတ်ဝတိနိုင်ငံတော်လုံးညင်ရရမယ်ဆိုတဲ့ပြည်သူလူထုရဲ့စိတ်ဓာတ်တွေမှာကဲအောင်နေတဲ့အမျိုးသားဒီမောကရေစီစိတ်ဓာတ်ကဲအောင်လို့ပြန်လည်စဉ်းစားလာတာဖြစ်ပါတယ်အဲ့တော့နောက်ကြောင်းနေတယ်လည်းပြီးတော့မတော်တော့ပါဘူးအမျိုးသားဓမ္မဘွဲ့ချုပ်အလန်တော်နဲ့တော့ဆိုင်ဘုတ်ရောအစာကြီးကိစ္စရောင်းသွားပြီးတော့အပြင်နောက်ဆုံးလာမယ့်ဧဒီလာတရနေမှာရွေးကောင်းမယ်ရွေးကောင်းပွဲမှာတခဲနဲ့အမျိုးသားဓမ္မဘွဲ့ချုပ်ဟာ48တန်းစီးနေရာတော့ပြောင်းနေတော့48နေရာတော့အောင်မြင်တဲ့လုံပန်းချိုးသွားတော့ရအောင်ဆောင်ရွက်ပေးပါလေတိုက်ဖို့နေတယ်အဲ့တော့ဒီနေ့ကျွန်တော်တို့အမျိုးသားဓမ္မဘွဲ့ချုပ်မှာအစဉ်တစိုက်ဒုံအုံဒုံပန်းကျိုးပန်းအကူပြီးဆောင်ရွက်ပေးနေတဲ့ဒီဒေသကရွေးမဲ့ကိုယ်စလေလောင်းဒေါက်တာမျိုးအောင်ကိုဒီနေ့လာပြီးမိဘဆွေမျိုးသားများဝိုင်းဝန်းကူညီဆောင်ရွက်ပေးရင်အောင်မြင်အောင်ဆောင်ကျော်ပေးပါဆိုတဲ့အနေနဲ့လာရောက်အနိုင်နေဖြစ်ပါတယ်ဒီတော့ဒေါက်တာမျိုးအောင်နေကွာတော့အားလုံးသောအဖွဲ့ဝင်ပုဂ္ဂိုလ်တွေရောညီညာဖြားဖြားနဲ့ဒီတာဝန်ပေးအပ်ခြင်းကိုခံယူပြီးလေအဲ့ဒီတာဝန်ပေးချက်အရကျွန်တော်တို့ကိုယ်တိုင်လောင်းမှလည်းပဲဒီလိုတာဝန်ပေးတာနဲ့အညီဆောင်ရွက်နိုင်တဲ့ဒေသဖြစ်တဲ့လွတ်တော်ကိုရောက်ရှိခဲ့တဲ့ဆိုရင်ဒီနေ့ပို့ပြီးတော့ဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်တစ်ခဲနဲ့ရှိသမျှခွန်အားရှိသမျှလုံးမကြိုးပါပြီးတော့ဆောင်ရွက်သွားဖို့ကိုလည်းလေးလေးနက်နက်ဒီနေ့ကျွန်တော်တို့ဥက္ကရာတော်ဆောင်ကြီးကိုစားကျွန်တော်လေးလေးနက်နက်ဆံပါပြီးတော့တိုက်တွန်းညင်ပါတယ်အခုလာမယ့်ရွေးကောက်ပွဲဟာနော်တရားမျှတတဲ့ရွေးကောက်ပွဲဖြစ်ပါစေနောက်တစ်ချက်ကလည်းပဲအခြားခြားသောအရာကြီးအဖွဲ့ကြီးများကပြိုင်မဲ့ဆုကတ်လို့ရှိရတယ်ပဲရှေမာချမဲ့အစင်သာကောင်းကြီးဖြစ်တဲ့ဒီမောကတိစီအစင်သာကောင်းကိုဖြစ်ရအတွေ့ဘလို့ကိုရင်းကလည်းပဲမှန်မှန်ကန်ကန်အရာမျှကစွာတန်ရှင်းသောစိတ်ဓာတ်နဲ့ရေကောက်ပွဲဝင်ရောက်ပြီးအရွေးခံပါလို့လေးလေးနဲ့နဲ့ကျွန်တော်ကဒီနေရာမှာတိုက်တွန်းနေပါတယ်အေးဒီတခါတော့မင်းတို့မစားသာဘူးဆိုတာကိုနားလည်ဖို့လိုတယ်ဒီမှာပြောတာမဟုတ်ပါဘူးကျွန်တော်ပြောတာဟာဓမ္မဒိဋ္ဌာပြောတာပါဘာကြောင့်လဲဆိုတော့အခုကျွန်တော်တို့နေနေမှာကြားခဲ့ရဲ့ပြည်တယ်မို့လားဒါကြောင့်မလို့အဲဆိုပြီးတော့ခလာပြောနေတဲ့ဒေသတွေအားလုံးကိုပြည်သူများတွေကိုယူလိုက်ပါဘာကြောင့်လဲဆိုတော့ကိုယ်ပိုင်ဆိုင်နဲ့ပြည်သူလူထုရဲ့အခွန်တုပ်တဲ့လုပ်ပေးတာမို့လို့ကိုယ်ဟာမို့လို့ယူလိုက်ပါနောက်ပြီးတော့ဟာနောက်ပြီးတော့လည်းဘယ်လိုအနေလုပ်ပေးမယ်ဆိုပြီးတော့တက်စရာနဲ့ပတ်သက်သူတို့ပါဝင်နေပါတဲ့ပုံကိုယ်တွေအားလုံးကလည်းပြည်သူလူထုကညီညွတ်နဲ့ရတဲ့အမြတ်တွေကပေးရတဲ့ပိုက်စာကိုယ်ပိုင်ဆိုင်ဖြစ်တဲ့အတွက်ယူလိုက်ပါပြည်သူတို့ကိုယူလိုက်ပါအလုံးတွေပါဘာကြောင့်လဲဆိုတော့ပြည်သူလူထုတို့အနေလို့တာကိုဖြစ်တဲ့အတွက်ဒုပိုင်ဆိုင်ဖြစ်တဲ့မြို့သူတွေဒုသဘောအတိုင်းနဲ့ရေဒါတွေကမဲပြားတွေကဒီမောကစီဖြစ်တဲ့အမျိုးသားတို့ပြောသူအဖွဲ့ချုပ်သားတွေဒီမောကစီကိုပေးနိုင်တာဆုံးတာဖြစ်တဲ့အတွက်ယူကြည့်ပြီးတော့ဒါနဲ့များအားလုံးတို့ဒီအကုန်လုံးအမျိုးသားတို့ပုံပြီးတော့အောင်းလိုက်ပါလို့ပြောရတယ်